မြန်မာနိုင်ငံကဒုသမ္မတအတည်ပြုတဲ့သတင်းတွေကိုမကြခင်မှာပဲတင်ပြပေးပါမယ်။အခုတော့အမေရိကန်သုံးအင်္ဂလိပ်စာအသုံးနှုန်းပို့ချချက်ကိုဆက်ပြီးတင်ဆက်ပေးပါမယ်။ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာမှာတော့ Wall ကိုအခြေခံတဲ့ Indian သုံးတွေကိုဒေါ်လာလတ်သန်းက George Cohn နဲ့အတူတင်ပြထားပါတယ်ရှင်။မင်္ဂလာပါ American English အစီအစဉ်ကနေကြိုဆိုပါရစေ။မင်္ဂလာပါ Welcome to English American Style ဒီတစ်ပတ် American English အစီအစဉ်မှာတော့နေရာလိုတည်ပြရတဲ့ wall ကိုခြေခံတဲ့ idiom အသုံးတွေကိုတင်ပြပေးမှာဖြစ်ပါတယ်။အခုပထမအဆုံးတင်ပြပေးမယ် idiom အသုံးကတော့ a fly on the wall ဖြစ်ပါတယ်။ a ကတခုတကောင် fly ကရင်ကောင် on ကအပေါ်မှာ the wall ကနေရာဆိုတော့စကူခုရဲ့ဓာတ်ရိုက်အသေးပဲကတော့နေရံပေါ်မှာရောက်နေတဲ့ရင်ကောင်တစ်ကောင်ဖြစ်ပါလေ။နေရံပေါ်မှာရှိနေတဲ့ရင်ကောင်တစ်ကောင်ကိုအများအပြားလူတွေကသိတ်သတိမထားကြမိသလိုရှိမှန်းတောင်သိကြမှာမဟုတ်ပါဘူး။ဒါကြောင့် I want to be a fly on the wall ဆိုတာကတော့အခြေအနေတစ်ခုကိုကိုယ်တိုင်ကြည့်ချင်းကြားချင်းသိချင်းပေမဲ့အဲ့ဒီနေရာကိုသွားဖို့ကမဖြစ်နိုင်တဲ့အတွက်တနည်းလူသိခံရမှာမဖြစ်နိုင်တဲ့အတွက်နေရံပေါ်မှာနားနေတဲ့ရင်ကောင်အတွင်ဖြစ်ချင်လိုက်တာလို့တင်စားပြောတာဖြစ်ပါလေ။idiom ဆိုတဲ့တဝိုက်ဒီပဲကတော့သူများပြောဆိုနေတာလုပ်နေတာတွေကိုလူသိမခံပဲခိုးကြည့်ခိုးနှာထောင်တဲ့ဆန္ဒဖြစ်မိတာကိုဆိုလိုပါတယ်။ကျမတို့မြန်မာမှာတော့ကိုယ်ရောင်ဖျောက်ပြီးတခုခုကိုကိုယ်တိုင်မြင်ချင်းကြားချင်းနဲ့ဆန္ဒဖြစ်တဲ့သဘောမျိုးလို့ဆိုရမှာပါ။ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ I wish I could be a fly on the wall when John tells his boss he is quitting.ကျောင်းကသူ့ဆရာသမားကိုသူအလုပ်ထွက်တော့မယ်လို့ပြောတဲ့အချိန်မှာကျွန်တော်ကိုယ်တိုင်အဲ့ဒီနေရာမှာရှိချင်းလိုက်တာဗျာလို့ဒီပေးရပါတယ်ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ I wish I could be a fly on the wall when John tells his boss he is quitting ခုဆက်လက်ကြည့်ပြပေးမယ် idiom အသုံးကတော့ walls have ears ဖြစ်ပါတယ် walls ကနေရာတွေ have ကရှိတာ ears ကနေရာတွေဆိုတော့စကူခုရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့နေရံတွေမှာနေရက်တွေရှိတာဖြစ်ပါတယ်။တကယ်တော့နေရံတွေမှာနားမရှိပေမဲ့လူတူပြောနေတာလုပ်နေတာကိုတခြားလူတွေကတိတ်တိတ်ကလေးခိုးနှာထောင်နေသူများတွေလည်းကြားနေရတယ်မြင်နေရတယ်ဆိုရင် walls have ears ရဲ့လို့အရင်ဘွဲ့ပြောဆိုတာမျိုးဖြစ်ပါတယ်။ဒါကြောင့်ဒီအသုံးရဲ့ idiom အဓိပ္ပာယ်ကတော့မကြားဘူးမထင်နဲ့သူများတွေလည်းကြားနေရတယ်ဆိုတာကိုကိုင်ကရှင်ရိတ်မိအောင်နောက်တူကသတိပေးပြောတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ David be careful what you say walls have ears David မင်းပြောတဲ့စကားတွေကိုသူများတွေလည်းကြားနေရတာမို့သတိထားနော်လို့ဒီပေးရပါတယ်ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ David be careful what you say walls have earsနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ drive me up the wall ဖြစ်ပါတယ် drive ကတွန်းပို့တာမောင်းပို့တာမိကကျွန်တော်ချင်မ up ကအပေါ် the wall ကနေရာဆိုတော့စကူခုရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့နေရာပေါ်ကိုတွန်းပို့တာဖြစ်ပါတယ်နေရာပေါ်ကိုပြည့်တဲ့ချင်းစိတ်ပေါက်တယ်ဆိုတော့ idiom ဆိုတဲ့သဘောအဓိပ္ပာယ်ကတော့လူတူကိုစိတ်တိုးစေတာဒေါသထွက်စေတာတီးမခံနိုင်တော့တဲ့အခြေအနေမျိုးကိုရောက်စီတာကိုဆိုလိုတာဖြစ်ပါတယ်ကျမတို့မြန်မာမှာတော့စိတ်ပြဲလွန်းလို့ထွက်ပြေးခြင်းစိတ်တောင်ပေါက်လာပြီးယူးခြင်းစိတ်တောင်ပေါက်လာပြီးလို့ပြောတဲ့သဘောမျိုးနဲ့ဆင်တူတယ်လို့ဆိုရမှာပါဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Stop nagging you're driving me up the wall လာပြီးကြီးမတိုက်နေနဲ့စိတ်ကုန်လို့ထွက်ပြေးခြင်းစိတ်ပေါက်နေပြီလို့ဒီပေရပါတယ်ဥပမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါStop nagging. You're driving me up the wall. Cool English American style. We're going to English. So, this is my team. I get it. Idiom. I don't regard it. A fly on the wall. Walls have ears. Drive me up the wall. Do you know what it is?English American Sign American English Sign English Sign English Sign ကို VOA မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်ဒီ season ကို video ကနေလည်းဖန်ယူနားဆင်နိုင်ပါတယ် VOA မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင် Thank you for watching. See you next time. English American Sign English Sign ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်